ငါမှနေရညတွေရက်တွေနှစ်တွေလတွေကုန်းလာခဲ့တာဘာတွေနဲ့ငါကုန်းနေတာလဲတနေ့တာအချိန်တစ်ခုကုံဆုံးသွားတာငါမှဘာနဲ့ကုံဆုံးတာလဲတန်ဖိုးမရှိတဲ့အရာတွေလောက်ကင်ပြီးတော့ကုံဆုံးတာလားကုသိုလ်စိတ်နဲ့ကုံဆုံးတာလားသို့မဟုတ်အကုသိုလ်စိတ်တွေနဲ့ကုံဆုံးသွားတာလားတနေ့ပြီးတနေ့ငါဟာအသက်ကြီးလာပြီကြီးလာတဲ့အခါမှာဒီတန်တရားကဒီတန်တရားရဲ့ဒုက္ခတွေဆိုတာအမတမကြီးတယ်ဒါကြောင့်မို့လို့ငါကောင်းတာတွေလုပ်ဖို့လိုအပ်တယ်လို့ကိုယ့်ကိုတတိထားပြီးတော့ဆင်ញင်သုံးသပ်တတ်ဖို့လိုအပ်တယ်ဆင်ញင်သုံးသပ်ပြီးတော့ကိုယ့်ကိုပြင်ရမယ်မကောင်းသေးရင်ကောင်းအောင်ပြင်မယ်နော်ကုသိုလ်ဘက်ကအားနေနေသေးရင်ကုသိုလ်တွေများများလုပ်ဖို့ပြင်ရမယ်အဲ့ဒါလို့ကိုယ့်ကိုဘဝကိုပြုပြင်ရမယ်ဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားပဲဖြစ်တယ်ပေါ့